အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်းပင်တို့ဟာဇူလိုင်လ28ရက်ကဖုန်းဆက်သွယ်ပြောဆိုခဲ့ခြင်းက၎င်းတို့နှစ်ဦးလူချင်းတွေ့ဆုံမဲ့အစည်းအဝေးအတွက်အစီအစဉ်ဆွဲရန်သဘောတူညီခဲ့ပြီးထိုင်ဝမ်ရေးနှင့်ပတ်သက်ပြီးအမေရိကန်အနေနဲ့မိနစ်ကစားခြင်းမပြုရန်ရှီကသတိပေးခဲ့ပါသည်အမေရိကန်သမ္မတအဖြစ်ဘိုင်ဒန်ရုံးထိုင်ခဲ့ချိန်ကတည်းကယခုအချိန်ဟာ၎င်းတို့နှစ်ဦးအကြားပြင်ဆင်ချိန်မြောက်ဖုန်းဒါမှမဟုတ်ဗီဒီယိုဆက်သွယ်မှုဖြင့်ပြောဆိုခဲ့မှုဖြစ်ပြီးလူချင်းတွေ့ဆုံမဲ့အစည်းအဝေးဟာခေါင်းဆောင်နှစ်ဦးစလုံးအတွက်ပထမဆုံးအချိန်အစည်းအဝေးဖြစ်လာမှာဖြစ်ပါသည်။၎င်းအစည်းအဝေးကျင်းပမဲ့အချိန်နဲ့နေရာကိုအသေးစိတ်ထုတ်ပြန်ခဲ့ခြင်းမရှိပါဘူး။ဘိုင်ဒန်နဲ့ရှီဟာမျက်နှာချင်းဆိုင်အစည်းအဝေးပြုလုပ်ခြင်းရဲ့တန်ဖိုးကိုဆွေးနွေးခဲ့ကြပြီး၎င်းအစည်းအဝေးအတွက်နှစ်ဦးနှစ်ဖက်သဘောတူနိုင်မဲ့အချိန်ကိုဖော်ဆောင်ရန်သဘောတူညီခဲ့ကြတယ်လို့အမီမဖော်လိုတဲ့အမေရိကန်အရာရှိတဦးကပြောကြားခဲ့ပါတယ်နှစ်နာရီနဲ့18မိနစ်ကြာမြင့်ခဲ့တဲ့အဆိုပါဖုန်းခေါ်ဆိုမှုဟာကမ္ဘာစီးပွားရေးအင်အားအကြီးဆုံးနှစ်နိုင်ငံအကြားအငင်းပွားမှုနဲ့ပတ်သက်ပြီးခိုင်မာမှုရှိတဲ့ဖလဲမှုတစ်ခုလုံးနှစ်ဖက်စလုံးကဖော်ပြခဲ့ပါတယ်။တရုတ်နိုင်ငံပိုင်းဆွင်ဟာသတင်းအေဂျင်စီရဲ့ဖော်ပြချက်အရရှီဟာထိုင်ဝမ်အပေါ်ထားရှိတဲ့အမေရိကန်ရဲ့မူဝါဒအပေါ်ပြင်းထန်တဲ့စကားလုံးများအသုံးပြုပြီးပြောကြားခဲ့တယ်လို့သိရပါတယ်။တရုတ်ဟာအမေရိကန်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးဒီမိုကရေစီနှိမ့်ချအုပ်ချုပ်နေတဲ့ထိုင်ဝမ်ကို၎င်းရဲ့နယ်နိမိတ်အဖြစ်ယူဆထားပါတယ်။မီးနဲ့ကစားတဲ့သူတွေကတော့နောက်ဆုံးမှမီးလောင်ခံရပါလိမ့်မယ်လို့ရှီကဘိုင်ဒန်ကိုပြောကြားခဲ့မှုကိုရည်ညွှန်းပြီးဆင်ဟာသတင်းဌာနကဖော်ပြခဲ့ပါတယ်။ထိုင်ဝမ်ရင်းနဲ့ပတ်သက်ပြီးအမေရိကန်နဲ့တရုတ်အကြားဆက်ဆံရေးတင်းမာမှုများမြင့်တက်နေကရှီဟာထိုင်ဝမ်ကိုတရုတ်လက်အောက်သို့ရောက်ရှိစေရန်ကြိုးကြော်မှုပြုလုပ်မဲ့အမိန့်ကိုချမှတ်ဖွယ်ရှိနေမှုအပေါ်စိုးရိမ်မှုများမြင့်တက်နေပါသည်။နှစ်နိုင်ငံကြားနောက်ဆုံးတင်းမာမှုတစ်ခုမှာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌဖြစ်ပြီးဘိုင်ဒန်ရဲ့မဟာမိတ်ဖြစ်တဲ့နန်စီ ပယ်လိုစီဟာထိုင်ဝမ်သို့သွားရောက်ရန်စီစဉ်နေရလို့အတိမပြုသေးတဲ့သတင်းများထွက်ပေါ်ခဲ့မှုကြောင့်တရုတ်အာဏာပိုင်များကိုဒေါသထွက်စေခဲ့ပါသည်။အမေရိကန်အရာရှိများဟာထိုင်ဝမ်သို့မကြာခဏသွားရောက်လိမ့်ရှိပေမယ့်ပယ်လိုစီရဲ့ခရီးစဉ်ဟာကြီးမားတဲ့ရန်စောင့်မှုတစ်ခုအဖြစ်တရုတ်အစိုးရကရှုမြင်ထားပါတယ်။ပယ်လိုစီအနေနဲ့ထိုင်ဝမ်သို့သွားရောက်မယ်ဆိုပါကအမေရိကန်ဟာနောက်ဆက်တွဲအကျိုးဆက်များနဲ့ရင်ဆိုင်ရမယ်လို့တရုတ်ကသတိပေးခဲ့ပါတယ်။ပယ်လိုစီနဲ့၎င်းရဲ့ကိုယ်စားလှယ်ဖွဲ့ဟာအင်ဒိုနီးရှား၊ဂျပန်၊မလေးရှားနဲ့စင်ကာပူနိုင်ငံတို့ကိုလည်းသွားရောက်မှာဖြစ်ပြီးဟာဝိုင်အီရှိအမေရိကန်ရဲ့အာရှပစိဖိတ်စစ်ဌာနချုပ်ကိုလည်းတွားရောက်လိမ့်မယ်လို့၎င်းခီးစဉ်နဲ့နီးစပ်သူများရဲ့ပြောကြားချက်ကိုကိုးကားပြီး Financial Times ကဖော်ပြခဲ့ပါတယ်။